ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကိုတီတီလည်းပြောပြပေးပါဦးမယ်ဟုတ်ဟုတ်ကဲ့ပါခင်ဗျာခုနကိုစင်းချင်းပြောရတဲ့တင်တော်တော်လေးပြည့်စုံတော့မြေပြင်မှာတော့ဒီလိုပါပဲကျွန်တော်တို့ရဲဝဲနေတဲ့အခက်အခဲတွေတော့ရှိတာပေါ့ဒီအုပ်ချုပ်ထောက်ပံ့မှုအခက်အခဲတွေနည်းနည်းရှိမယ်ပြီးရင်မြေပြင်နေထိုင်ရတော်တော်ကြီးအခက်အခဲတွေရှိမယ်ဒီလိုပါပဲတိုက်ပွဲတစ်ပွဲတိုက်တယ်ဆိုတာလွယ်တာမဟုတ်ဘူးရုံးမြေပြင်မှာလည်းအဲ့လိုပဲရုံးရှေ့မှာတိုက်တဲ့အခက်အခဲတွေကြောင့်မလို့ဟိုတချို့ဘယ်လိုပြောမလဲရဲဘော်တွေကတော့တကယ်စိတ်အားထက်သန်ကြပါတယ်ကျွန်တော်တို့ရဲဘော်တွေအားတင်းပြီးတော့ရှေ့ဘယ်လိုပြောမလဲစကောင်းတက်တဲ့အချိန်အနေအထားမျိုးတွေမှာပေါ့ဗျာအခက်အခဲရှိရဲ့အနောက်ကနေကိုရင်ပေးဖို့အတွက်ဟိုလိုက်မမီနိုင်တဲ့အခက်အခဲမျိုးတွေလည်းရှိခဲ့ပါဆိုတော့အမတ်တရားတွေရောအများကြီးပြောရမယ်ဆိုရင်တော့ပြောစရာတွေရောအကုန်ပါတော့မဟုတ်ဘူးပေးစလိုက်ရတဲ့ရဲဝေးလည်းရှိတယ်အားအင်းနဲ့တန်းတူကျွန်တော်မှလည်းအောင်ပွဲလည်းတည်တည်ရခဲ့ကြပါတယ်ဒီလောက်ပါပဲဟုတ်အဲ့တော့ဒီတက်စပြီးတော့မှဒီရန်ကုန်တိုင်းပကဖကနေပြီးတော့မှအခုတိုက်ခိုက်ပထမပကဖတော့မြို့ပေါ် UG မှာလည်းဒါကိုစင်းငိမ့်တို့ကိုတီတီတို့ကိုယ်တိုင်ပါဝင်ပြီးတော့မှဒါမစ်ရှင်တွေလည်းလုပ်ခဲ့တယ်ပေါ့နော်အဲ့ဒီကနေမှတဖြည်းဖြည်းနဲ့ကျွန်တော်တို့ဒါမျိုးပြမှာဟိုလောက်ရတဲ့အခက်အခဲတွေရှိလာတဲ့အခါကျတော့ဒါဒီဘက်မှာတခါတိုက်ခိုက်တက်အသွင်နဲ့ပြန်ပြီးတော့မှပြောင်းလဲဖွဲ့စည်းပြီးတော့မှစစ်ကောင်စီကိုရအောင်ရတဲ့နီးလန်းနဲ့တော်လှန်ကြတဲ့စိတ်တွေရှိကြတယ်ဆိုတော့လေဒါဒီညီကုံနှစ်ယောက်သလုံးနေမဟုတ်ဘူးပေါ့နော်ကျန်တဲ့ရဲဘော်တွေအကုန်လုံးကိုလည်းကျွန်တော်တို့ကစိတ်ထဲကနေတွားပြီးတော့မြင်မိတယ်ပေါ့ဟာငါတို့မြို့ပေါ်မှာလှုပ်ရှားလို့အစင်မပြေတော့ဘူးကွာဆိုပြီးတော့မှလူကတော်လှန်ရေးကိုလွတ်ချလိုက်တာမဟုတ်ဘဲနဲ့ဒီလမ်းနဲ့သွားလို့မရရင်ငါတို့ဒီလမ်းနဲ့သွားမယ်ဆိုတော့ဟိုဒီဇိုင်းမမတ်လှုပ်ချင်တဲ့စစ်ကောင်စီပေါ်မှာတော်လှန်ခြင်းနဲ့စိတ်ရှိတယ်ဆိုတော့လည်းတွားတွေ့ရတာပေါ့အဲ့တော့တော်လှန်ရေးမှာလက်ရှိလောတဲ့လက်တလောဖြတ်တန်းနေရတဲ့ပုံမှာပထမပေါ့နော်ကိုစင်းချင်းပြောလို့ရဲဘော်10ယောက်ကတနက်တလက်တဲ့ရှင်းရနေပြီးမှအခုဆိုရင်ဘာဖြစ်ဖြစ်လူစီလက်နဲ့စီလက်နဲ့ငယ်ကတော့ကင်နိုင်ပြီပေါ့နော်အဲ့တော့လက်နဲ့ကြီးတွေကတော့ဒါတော့လိုအပ်ချက်တွေကတော့အများကြီးရှိအောင်ပါပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်စီမှာလည်းအများဆုံးဆိုလို့120တို့0.5တို့လောက်ပဲရသေးတဲ့အနေအထားမျိုးပေါ့နော်ဒီတဲ့ကြီးတဲ့ဟာတွေကတော့တချို့တိုင်းရင်းသားတွေလက်ထဲမှာတော့ဒါရအောင်တော့တိုက်ယူထားတဲ့အနေအထားမျိုးတွေတော့ရှိရပါတော့ဒါလည်းတိုက်ပွဲဖော်ဆောင်ရင်းနဲ့ရရှိလာတဲ့အကျိုးများပေါ်မူတည်ပြီးမှလက်နက်ကတော့တိုးပွားလာမှာပေါ့နော်အဲ့ဒီမှာဒီလက်နက်ခရမ်းမဟုတ်ဘဲနဲ့ဆိုရင်ရောကျန်တဲ့တော်လိုင်းမှာတွေ့ရတဲ့ကြီးမားအခက်အခဲကဘာဖြစ်နိုင်မလဲပေါ့နော်ဘာလို့ယူဆလဲလက်တလောချင်းနေဘယ်လိုလေးရှိလဲပေါ့နော်ဆန္ဒကိုစင်းချင်းပြောရတဲ့အထဲမှာလည်းပါတော့ပွင့်လင်းရသည်မဟုတ်တော့တဲ့အတွက်ရိတ်ခါပိုင်းဆိုင်ရာအခက်အခဲတွေလားဒါမှမဟုတ်ခရမ်းပို့ဆောင်ရတဲ့အပိုင်းတွေဒါမြန်မာပြည်အတွင်းပိုင်းကြတဲ့နေရာဆိုတော့နေဆက်မဟုတ်တဲ့နေရာတွေမှာတာဝန်ထမ်းဆောင်နေရတဲ့ခါကျတော့အခုပတ်စံရှိလို့လေအခုဝယ်လို့မရတဲ့ပစ္စည်းတွေကအများကြီးရှိတာပေါ့နော်ဒါတွေနဲ့ပတ်သက်လို့ရောအခက်အခဲတွေနည်းနည်းဟိုပြောပြပေးပါလားဗျဟုတ်အရင်ဟိုဒီဒေးကြမဟုတ်ရင်တော့မှပဲပေါ့နော်ပြည်သူလူထုလည်းသိအောင်ဘာဝိုင်းကူလို့ရမလဲဆိုတာကိုသိအောင်လို့ကျွန်တော်ကတော့ရှင်းပြစေချင်တာပေါ့ဟုတ်ဟိုအခက်အခဲကတော့ဟိုရှိတာပေါ့တော်လှန်ရေးဆိုတော့လေဒါဟိုဒီလိုပဲကြော်ဖြတ်ကြတာပေါ့ဘာပဲဖြစ်ဖြစ်ဟိုအဓိကတော့ကျွန်တော်တို့ကတော့ဘလောက်ပဲဒုက္ခရောက်ပေါ့ဟိုဒီလိုအားတင်းပြီးတော့ပေါ့မရောက်အောင်သွားမဲ့စိတ်နဲ့ပေါ့ကျွန်တော်တို့ရကြော်ဖြတ်လိုက်ခဲ့တာပေါ့အခုဆိုတော်လှန်ရေးဆိုလဲ9နှစ်လောက်9နှစ်ရှိပြီပေါ့ကျွန်တော်တို့ဆိုအဲ့လိုမျိုးကြော်ဖြတ်ခဲ့တာပေါ့ပြည်သူလူထုကိုလည်းတခုပြောချင်တာဘယ်လိုမျိုးလဲဆိုတော့ဟိုအားမလျှော့ပါနဲ့လို့ကျွန်တော်တို့တွေဘယ်ရပဲဟိုနေ့ဖြစ်ကျွန်တော်တို့တွေအမြဲတမ်းစူးစမ်းနေတယ်ကျွန်တော်တို့တွေလှုပ်ရှားနေတယ်ပေါ့ကျွန်တော်တို့ရန်ကုန်သားတွေဖြစ်တဲ့အတွက်ရန်ကုန်တော့ရအောင်ပြန်ခဲ့ပါဘာလို့ဆိုတော့တချို့တိုက်ရင်တွေတချို့တငယ်ချင်းတိုက်ရင်တွေဆိုကျွန်တော်ရောက်သွားတဲ့အချိန်မှာကျွန်တော်သူတို့တောင်ပေါ်လှမ်းကြည့်ဟိုတိုက်ကြီးတို့ဘာလို့လှမ်းမြင်ရတယ်ဟာငါတို့ရန်ကုန်ပဲပေါ့တနေ့တော့ငါတို့ရောက်အောင်ပြန်လာခဲ့မယ်ပေါ့အဲ့လိုမျိုးအခုအချိန်တွေကဘယ်လိုလဲဆိုတော့သူတို့မှာစစ်ကောင်စီဘက်မှာဘယ်လိုလဲဆိုတော့ဟိုလူအင်အားပေါ့နည်းနည်းတာတဲ့သဘောရှိတာပေါ့ရှိတယ်ဆိုတာလဲကျွန်တော်တို့စိတ်တက်နဲ့ခံယူချက်နဲ့ဝင်လာတဲ့လူတွေမှမဟုတ်တာသူတို့ကဟိုပေါ်တာဆွဲအာရဘခုနေ့ဖြစ်တဲ့အကောင်တွေဆိုတကယ်ထိတ်တက်ရေဆိုင်နေတဲ့အချိန်မှာကသူတို့တွေကဖက်ပြေးတဲ့ကောင်တွေများတယ်ခုနေ့ဖြစ်တယ်များတယ်ပေါ့အခုအချိန်တွေကသူတို့ကဟိုမြေပြင်ကြတော့သူတို့ခတ်တယ်ဆိုတာကျွန်တော်တို့တဲ့စိတ်တက်ချင်းရှင်ပြီးတော့မလို့ဟိုမတိုက်ရဲဘူးဟိုတိုက်လဲသူတို့လန်ကြမှာသူတို့တိတဲ့အတွက်သူတို့ကပါဆိုဝင်းဟင်းအများကြီးပဲတုံးတယ်ပေါ့အခုအချိန်တွေကအဲ့လိုပေါ့ဟိုအခက်ခဲကတော့ရှိတာကတော့ကျွန်တော်တို့ပါဘယ်လိုလဲဆိုတော့ဟ
အဓိကကြားတာတော့ဘန်နာငွေပေါ့ဗျာဘန်နာငွေလေးကျွန်တော်တို့လည်းပြည်သူလူထုရှိထောက်ပံ့ပေးပါဦးလို့ကျွန်တော်ပါဆိုကျွန်တော်တခုမှားကျင်တာတော့ကျွန်တော်လူငယ်တွေပေါ့ဒီတာဝန်ကကျွန်တော်တို့ပေါ့ကြားရောက်နေပြီပေါ့ဒီစနစ်ပြောင်းတော်လှန်ရေးကကျွန်တော်တို့ပခုံးပေါ်ကြားရောက်နေပြီပေါ့ပြည်တွင်းပြည်ပမှာရှိတဲ့လူငယ်တွေကိုလည်းကျွန်တော်တခုပြောချင်တာတော့ဒီစနစ်ကြီးကတွန်းလှန်ဖို့ကဒါငါတို့ပခုံးပေါ်ကြားရောက်နေပြီပေါ့အဲ့ဒါအတွက်ကြောင့်ဘယ်လိုလဲဆိုပြည်ပမှာရှိတဲ့လူငယ်တွေရောပြောချင်တာတော့ပျော်တင်တာပျော်ပေါ့ဗျာကျွန်တော်တို့ထောက်ပံ့တင်တာထောက်ပံ့ပေါ့အချိန်တိုင်းကျွန်တော်တို့အများကြီးပေါ့လာစာအကုန်လုံးတော့ထောက်ပံ့စရာမလိုပါဘူးကျွန်တော်ဗမာဘက်ဆန်9000လောက်ဆိုရင်ကျွန်တော်တို့ရပါတယ်လာတင်လာတယ်ဟုတ်တယ်မလားကျွန်တော်ဆက်လက်900ဘိုးလောက်ကျွန်တော်တို့ရှိထောက်ပံ့ပေးလို့ရပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ဆိုလဲလူငယ်တယောက်ပါပဲကျွန်တော်ဆိုလဲဥပဒေနောက်ဥပဒေဖို့ကြီးရပေါ့စတုထန်တွေပေါ့အဲ့အခြေတွေပါကျွန်တော်တို့ဒီလိုမျိုးဒီစစ်အာဏာရှင်ကြီးကိုမကြိုက်လို့ကျွန်တော်တို့ဒီတောထဲကိုရောက်လာတယ်တခြားအခက်အခဲကတော့ကျွန်တော်တို့ကရှိတာပေါ့ရှိပေမဲ့လည်းငါတို့ကဒီတာဝန်ကြီးကငါတို့ပခုံးပေါ်ကြားရောက်နေနောက်မျိုးဆက်တစ်ကိုလည်းပေးလို့မရတော့ဘူးလေပြီးရင်နောက်မျိုးဆက်တွေဆက်ပြီးတော့တွန်းလှန်ရမယ်ဒုက္ခပိုရောက်မယ်ကျွန်တော်တို့ထက်ဒီအခြေအနေမှာငါတို့ဒီစနေကြီးကိုဒီတစ်ခါတည်းပဲငါတို့တိုက်အောင်ရအောင်ယူမယ်ဆိုပြီးတော့ဒီကျွန်တော်တို့တွေဆုံးဖြတ်ချက်နဲ့ပေါ့ဘလောက်ပဲဒုက္ခပဲရောက်ကျွန်တော်တို့ဒီတောထဲမှာနေတယ်ဝင်နေဖြစ်တယ်ကျွန်တော်တို့တော်တော်များများစခန်းတွေတော်တော်ရနေပါပြီကျွန်တော်တို့ဆိုကရင်ပြည်နယ်မှာဆိုရင်လည်းကျွန်တော်တို့တွေတိုက်ယူလာတာဟိုဘက်တန်လွင်မြစ်ကမ်းနားကနေပြီးကျွန်တော်တို့ဒီဘက်စစ်တောင်းမြေဝဲမြေပြန်နားထိတော့ရောက်နေပါပြီကျွန်တော်တို့တွေတော်လှန်ရေးနယ်မြေကအဲဆိုအခုအချိန်မှာကျွန်တော်တို့ဘယ်လိုလဲဆိုကျွန်တော်တို့တွေလည်းဗန်ဒါငွေနည်းနည်းပေါ့အခက်ခဲရတော့ကျွန်တော်တို့ဒီတိုက်ပွဲတစ်ပွဲတိုက်ပြီးွားရင်ခဲရန်ပြန်ဖြစ်ရတာပေါ့စကားစားလို့သူတို့လိုကပ္ပစစိတ်အုပ်ကြီးတွေရှိတာမှမဟုတ်တာကျွန်တော်တို့ကပြည်သူပတ်စံနဲ့ပြည်သူဖြည့်သေးတာတော့နည်းနည်းအချိန်ကာလတော့ကျွန်တော်တို့ယူရတာပေါ့အဲ့ဒါကိုလည်းပြည်သူလူထုကိုလည်းကျွန်တော်တို့ဘယ်လိုပဲလဲဆိုတော့ဒေါ်လာရေးကြာနေအဲ့လိုမျိုးတော့စိတ်ထဲမှာတော့မထားပါနဲ့လို့ပြည်သူလူထုကိုလည်းတခုမှားကျင်တာအားတင်းထားပါဘူးကျွန်တော်တို့လည်းဘလောက်ပဲဒုက္ခရောက်ကျွန်တော်တို့ရန်ကုန်သားတွေဖြစ်တဲ့အတွက်ရန်ကုန်တော့ရောက်အောင်ပြန်လာခဲ့ပါမယ်လို့အဲ့ဒါတခုတော့မှားကျင်ပါတယ်ဟုတ်ကိုတီတီနည်းနည်းပြောပေးပါဦးကိုစင်းချင်းပြောတာပြည့်စုံပါပြီးတော့မလုံးနဲ့တော့เนาะဒီတစ်ခါတော့အခက်ခဲအနေနဲ့ကတော့ကျွန်တော်ရဲဘော်တွေမှာရှိတာရှိပါတယ်တော်တော်များများပဲဒါပေမဲ့အဓိကလိုအပ်ချက်တွေကတော့ခုနကိုစင်းချင်းပြောလို့ဘန်နာရေးပေါ့ဘန်နာရေးလိုအပ်ချက်တွေအများပြရှိတယ်ပြီးရင်အခုကရာသီကမိုးရင်းကာလဖြစ်တဲ့အတွက်ကျွန်တော်သွားလာရေးကာလတွေဒီပို့ဆောင်ရေးကာလတွေမှာအဲ့ဒီအရာတွေမှာခက်ခဲနေအများကြီးဖြစ်တော့အဓိကတော့ဒီမိဘပြည်သူများကိုမှာကျင်တာကတော့ကျွန်တော်ဒီတော်လိုင်းရဲဘော်တွေနဲ့ပတ်သက်ပြီးတော့အဓိကတော့ဘန်နာရေးအထောက်အကူပြုပေးစေချင်တယ်ပေါ့ကျန်တဲ့အခက်အခဲကြီးဆိုတာကရဲဘော်တွေဒီတော်လိုင်းနဲ့ပတ်သက်ပြီးအားတင်ထားတဲ့အတွက်အခက်အခဲတချို့အခက်အခဲကြီးကြောင့်ကျွန်တော်ကျော်လာလို့ရရဲဆိုပေမဲ့ဒီဘန်နာရေးနဲ့ပတ်သက်တဲ့အခက်အခဲကြောင့်ကျွန်တော်လည်းကျော်လာလို့မရဘူးအဲဒါကြတော့မိဘပြည်သူများအနေနဲ့ဝိုင်းဝန်းကူညီပေးဖို့လိုအပ်တာပေါ့ဒါကျွန်တော်အနေနဲ့လည်းကျွန်တော်ရဲဘော်တွေအနေနဲ့လည်းမေတ္တာရပ်ခံပါတယ်ခင်ဗျာတော့ဒီဘန်နာရေးရှိမှကျွန်တော်တော်လိုင်းရေးဆိုတဲ့ຢာကိုဆက်သွားလို့လည်းအဆင်ပြေနိုင်မှာမလို့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကိုစင်းချင်းရောကိုတီတီရောပြောသွားတဲ့အထဲမှာဒါကျွန်တော်မှတ်မရဒီပေါ့နော်ကိုစင်းချင်းပြောသွားတဲ့အထဲမှာဆိုရင်ရင်ထဲကိုရောက်စေတဲ့စကားလေးကဘာလဲဆိုတော့ကျွန်တော်တို့တွေရန်ကုန်သားတွေဖြစ်တဲ့အတွက်ရန်ကုန်ကိုရောက်အောင်ပြန်လာခဲ့ပါမယ်ဆိုတဲ့စကားကတကယ်တော်လိုင်းပေါ်မှာစိတ်ကဘယ်လောက်ထိပြင်းထန်လဲပေါ့နော်သူတို့ဒါပကဖကနေပြီး UG ကနေ UG အဖြစ်ဆက်ပြီးတော့မှလုံးလို့မရတော့တဲ့အချိန်မှာကျွန်တော်စားပိုင်းမှာပြောခဲ့လို့ပဲသူတို့ဒါလက်နက်ကင်တပ်ဖွဲ့အဖြစ်အသွင်ပြောင်းပြီးတော့မှမရတဲ့နီလန်းနဲ့ရအောင်တော်လှန်ကြတဲ့ဒါချစ်စရာကောင်းတဲ့လူငယ်တွေလို့တော့ကျွန်တော်တို့ကပြောလို့ရတယ်ပေါ့နော်အဲ့တော့သူတို့ပြောသွားတဲ့အထဲမှာတော့ကျန်တဲ့အခက်အခဲတွေကိုတီတီပြောတဲ့အထဲမှာတော့ကျွန်တော်ရင်ထဲထိသေးတဲ့စကားလေးကဘာလဲဆိုတော့ကျန်တဲ့အခက်အခဲတွေကကျွန်တော်တို့ရင်ဆိုင်စိတ်ဓာတ်တွေပြင်းထန်ကြတာဖြစ်တဲ့အတွက်ရင်ဆိုင်ကြော်လာလို့ရပါတယ်တဲ့နော်ဘန်နာရေးအခက်အခဲလေးတစ်ခုကတော့ရင်ဆိုင်ကြော်လာဖို့အတွက်ခက်ခဲတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့စစ်တပ်လို့ပြည်သူဘန်နာဖင်ခုထိုင်ပြီးတော့မှတိုက်နေတဲ့လူတွေမဟုတ်တဲ့အခါကျတော့ကျွန်တော်ပြည်သူကူမပဲကျွန်တော်ရဲ့တော်လိုင်းခကြီးကရှေ့ကိုဆက်ပြီးတော့မှသွားနိုင်မယ်ဆိုတာတော့ဒါဒီညီကိုနှစ်ယောက်ရှင်းပြတဲ့ဟာတော့ဒါထင်သာမြင်သာရှိပါတယ်လို့ကျွန်တော်အနေနဲ့ပြောချင်တာပေါ့နော်။အဲ့တော့
နောက်ဆုံးပြောချင်တာကတော့အခုလိုပြည့်ပြည့်စုံစုံရှင်းပြပေးတဲ့ညီကိုနှစ်ယောက်ကိုလည်းကျေးဇူးတင်သလိုကျွန်တော်အမြဲတမ်းပြောနေကြတဲ့ကားလေးရှိပါတယ်ဒါပါလဲဆိုတော့ပြန်ရှာလို့ရတဲ့ငွေကိုလှူပေးပါပြန်ရှာလို့မရတဲ့အသက်တွေကိုရင်းပြီးတော့မှတိုက်ပွဲဝင်မဲ့ရဲဘော်တွေကျွန်တော်တို့တော်လိုင်းမှာတကယ်ကိုရှိပါတယ်သူတို့ကပြန်ရှာလို့မရတဲ့အသက်ကိုရင်းပြီးတော့မှတိုက်ပွဲဝင်နေရတဲ့လူတွေဖြစ်တဲ့အတွက်ကျွန်တော်တို့ကပြန်ရှာလို့ရတဲ့ငွေကိုလှူပေးနိုင်ခြင်းဟာလေကျွန်တော်တို့တစ်ဖက်တစ်လမ်းကနေတော်လိုင်းရေးကိုကူညီရရောက်တဲ့ထောက်ပံ့ရရောက်တယ်ဆိုတဲ့ဟာလေးကိုလည်းပြောချင်ပါတယ်ဗျ